လက်ရှိနိုင်ငံရေးစစ်ရေးအခြေအနေများနဲ့ပတ်သက်ပြီး ANG ဆိုရတမလာယုံပြောရေးဆိုခွင့်ရှိသူဦးကျော်စောနဲ့ဆက်သွယ်မေးမြန်းထားခဲ့တာကိုကောက်နှုတ်ဖော်ပြလိုက်ရပါတယ်ခင်ဗျာ။မင်္ဂလာပါဆရာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။အခုရပိုင်းမှာညီနောင်၃ဖွဲ့အပါအဝင်တော်လှန်ရေးအင်အားစုတွေကစစ်တပ်ဘက်ကအရေးပါတဲ့စခန်းကုန်းတွေကိုဇက်တိုက်သိမ်းပိုက်နေတာကိုတွေ့ရတယ်။ဆိုတော့ဒါကတော်လှန်ရေးအချိန်မြင့်တင်လိုက်တဲ့သဘောလို့ပြောလို့ရမလားခင်ဗျာ။အခုကျွန်တော်တို့လူဦးတော်လှန်ရေးပြည်သူတော်လှန်ရေးကအရေးကြီးတဲ့အချိန်ကာလတစ်ခုဖြတ်သန်းနေပါတယ်။စစ်ရေးအချိန်ဟိုမြင့်တင်ပြီးတော့အောင်မြင်မှုတွေတစ်ခုပြီးတစ်ခုတိုးမြင့်ရရှိနေတဲ့အချိန်လည်းဖြစ်ပါတယ်ဒီကျော်လာရေးအင်အားစုတွေရောအကြံပစစ်တပ်ရဲ့အခြေစိုက်စခန်းတွေကိုတစ်ခုပြီးတစ်ခုသိမ်းပိုက်တာအခုဒီတလကျော်ကျော်အတွင်းမှာစစ်စခန်းပေါင်း300ကျော်300နီးပါးသိမ်းပိုက်ရရှိပြီးဖြစ်ပါတယ်အခြေစိုက်ဗျူဟာကုန်းတွေအမြောက်အများလည်းသိမ်းဆည်းရမိတဲ့ထဲမှာရှိတယ်မြို့ကြီးရွာတွေတစ်ခုပြီးတစ်ခုပုံမထိန်ချုပ်လာနေသလိုမြို့သိမ်းတိုက်ပွဲတွေတခုပြီးတခုဆင်နွယ်လို့မြို့တွေတမြို့တမြို့တမြို့လဲတိမ်ပိုက်ရရှိပြီးထိန်းချုပ်နိုင်ခဲ့တယ်အခုနောက်ဆုံးမနေ့ကဆိုရင်စကိုင်းတိုင်းမှာရှိတဲ့မဟာပြူရာရအရေးပါတဲ့မော်လူမြို့ကိုဒေါ်လာရေးမဟာမိတ်တပ်ဖွဲ့တွေတိမ်ပိုက်ရရှိခဲ့တယ်ဒီလိုနေထားမြို့မှာတရုတ်ရဲ့အကူအညီနဲ့ညီနောင်မဟာမိတ်သုံးဖွဲ့နဲ့ညှိနှိုင်းမှုတွေအဆင်ပြေတယ်ဆိုပြီးစစ်တပ်ဘက်ကသတင်းလှည့်နေတာတွေရှိတယ်ဒီကိစ္စနဲ့ပတ်သက်ပြီးပြည်သူတွေမစိုးရိမ်ကြဘူးကိုလည်းညီနောင်သုံးဖွဲ့ကထုတ်ပြန်ခဲ့တာတွေရှိတယ်ဒါနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ဗမာန်ပြောချင်ပါတယ်လေခင်ဗျာကျွန်တော်ညွေဦးတော်လှန်ရေးပြည်သူတော်လှန်ရေးဟာဘသူဩဇာခံမှမဟုတ်ဘယ်ပြည်ပနိုင်ငံရဲ့ဩဇာခံမှမဟုတ်ဘဲနဲ့ပြည်သူတွေရဲ့အင်အားနဲ့ကျွန်တော်တိုင်းရင်းသားပြည်သူလူထုတရက်လုံးဝနေပြီးတော့အုံကြွကြွနဲ့တင်းကြီးတွညွတ်တဲ့တိုက်ခိုက်တော်လှန်နေကြတဲ့ခုခံတော်လှန်စစ်ဖြစ်ပါတယ်မြမတမိုင်းမှာအပြောင်မြောက်ဆုံးခုခံတော်လှန်စစ်ဖြစ်တယ်လို့ကမ္ဘာတမိုင်းမှာဆိုရင်လည်းကျွန်တော်ရဲ့ဒီတော်လှန်ရေးဟာဒီ innovative အဖြစ်ဆုံးတော်လှန်ရေးတစ်ခုဖြစ်တယ်လို့သတ်မှတ်ကြတာတွေတွေ့ရှိရပါတယ်ဒါပါလဲဆိုတော့ကျွန်တော်တို့ဂျန်စီခေါ်တဲ့လူငယ်တွေအလွှာပေါင်းစုံမှာရှိတဲ့ပြည်သူလူထုတွေပြည်တွင်းပြည်ပကပြည်သူလူထုရဲ့အင်အားနဲ့အခုလိုမျိုးတော်လှန်ရေးအချိန်ဟုန်မြင့်ပြီးတော့အောင်ပွဲတွေတစ်ခုပြီးတစ်ခုတစ်လိုင်းပြီးတစ်လိုင်းပေါ်ဆောင်လာနိုင်တာဖြစ်ပါတယ်ဒီတော်လှန်ရေးလိုင်းတွေဟာတစ်လိုင်းပြီးတစ်လိုင်းပို့ပို့ပြီးအောင်မြင်မှုရလာပြီးတော့ကျွန်တော်တို့ရဲ့တော်လှန်ရေးညီမှန်းချက်ဖြစ်တဲ့စစ်အာဏာရှင်စနစ်ကိုအမြန်ဆုံးရုပ်သိမ်းလိုက်အမြန်ဆုံးချိန်မုန်းနိုင်ဖို့အတွက်အောင်ပွဲခံဖို့အချိန်ကြီးနီးလာပါပြီ။ဒီကျွန်တော်တို့တော်လှန်ရေးအင်အားစုတွေအားလုံးကဘသူမှဒီကျွန်တော်တို့ရဲ့ပြည်ထောင်စုထဲကခွဲထုတ်ဖို့စံတမရှိ၊ဂျီပါဩဇာခံမှုမရှိဘဲနဲ့ကိုယ်ကျမှာကိုဖန်တီးနိုင်ဖို့၊ဒန်းတူကြီးမြအခွင့်အရေးရနိုင်ဖို့စစ်မှန်တဲ့ဒီမိုဖက်ဒရယ်ဒီမိုကရေစီစနစ်တည်ဆောက်ဖို့အတွက်စနစ်ပြောင်းဖို့အတွက်တော်လှန်တိုက်ပွဲဝင်နေကြတာဖြစ်ပါတယ်အဲ့ဒီလိုဒန်းတူညီမျှအခွင့်အရေးရှိကိုကြမှာကိုဖန်တီးနိုင်တဲ့တရားမျှဝတမှုရှိတဲ့ Federal Democracy ပြည်ထောင်စုအစ်ကိုတည်ဆောက်ဖို့ဆိုရင်စစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်မှရနိုင်မယ်ဆိုတာဒေါ်လာရင်အင်အားစုတွေတိုင်းသားနဲ့နိုင်ငံအင်အားစုတွေကလက်ခံထားကြယုံကြည်ကြပါဒါကကျွန်တော်အားလုံးရဲ့တူညီတဲ့သဘောတူညီချက်ဖြစ်ပါတယ်ဟုတ်ကဲ့ဆရာစစ်အာဏာရှင်စနစ်ထုတ်ချရေးအတွက်လှုပ်ဆောင်နေရတဲ့နိုင်ငံတကာဆက်ဆံရေးအခြေအနေရောဘယ်လိုရှိနေပါလဲခင်ဗျအဲ့ဒါဆိုရင်စစ်ရေးတစ်ခုတည်းမဟုတ်ပါဘူးစစ်ရေးများမဟာဗျူဟာနိုင်ငံရေးဘာဟာဗျူဟာတွေမှာလည်းကျွန်တော်တို့တွေအားလုံးတိုင်းသား ERO တွေကျွန်တော်တို့တွေတော်လှန်ရေးအင်အားစုတွေအားလုံးက NUG ကျွန်တော်တို့တွေအားလုံးကလက်တွဲပြီးတော့အတူတကွဆောင်ရွက်နေကြတာဖြစ်တောက်ချောက်အတူတကွဆောင်ရွက်ပူးတွဲဆောင်ရွက်နေကြပါတယ်ဒီအချိန်မှာဆိုရင်လည်းကျွန်တော်တို့ NUG အစိုးရတို့တော်လှန်ရေးအင်အားစုတွေအားလုံးကဒီကျွန်တော်တို့ရဲ့အိမ်နီးချင်းနိုင်ငံတွေအားလုံးနဲ့အပြန်အလှန်လေးစားချစ်ကြည်ရင်းနှီးတဲ့ဆက်ဆံရေးတည်ဆောက်ဖို့အတွက်အများအားဆန္ဒရှိတယ်။အဲ့ဒီတော့လည်းကျွန်တော်တွေစူးစမ်းနေကြတယ်။စူးစမ်းဆောင်ရွက်နေကြတယ်။ကျွန်တော်တို့မြန်မာနိုင်ငံတည်ငြိမ်မှုရှိတာနဲ့အမျှမြန်မာနိုင်ငံနဲ့ဆက်ဆံနေတဲ့အိန္ဒိယနိုင်ငံတွေအားလုံးရဲ့နယ်စပ်ဒေသတွေနဲ့လုံခြုံမှုတည်ငြိမ်မှုရှိမယ်။နောက်ကျွန်တော်တို့ရဲ့ဒေသဖွံ့ဖြိုးရေးမြန်မာနိုင်ငံဖွံ့ဖြိုးရေးတခုတည်းမကောက်ပါဘူး။အိန္ဒိယနိုင်ငံတွေရောဒေသဖွံ့ဖြိုးရေးအတွက်ပါကျွန်တော်တို့ရဲ့မြန်မာနိုင်ငံရဲ့တည်ငြိမ်မှုငြိမ်းချမ်းသာအောင်မှာပုံကအထောက်အကူပြုပါမယ်။အဲ့လိုမျိုးအထောက်အကူပြုနိုင်ဖို့အတွက်ဆိုရင်လည်းစစ်အာဏာရှင်စနစ်အမြင့်ဖြုတ်မှဖြစ်မယ်ဆိုတာကိုကျွန်တော်တို့သဘောပေါက်လက်ခံသလိုကျွန်တော်ရဲ့အိန္ဒိယနိုင်ငံတွေဒေသမှာရှိတဲ့နိုင်ငံတွေအားလုံးကလည်းသဘောတူမယ်လက်နားလည်မယ်နားလည်သဘောပေါက်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။ဒီမြန်မာနိုင်ငံမှာဒီလိုမတည်မငြိမ်မှုတွေဖြစ်နေတာမြန်မာနိုင်ငံရဲ့မတည်မငြိမ်မှုကြောင့်အိန္ဒိယနိုင်ငံတွေဒေသတွင်းကိုရိုက်ခတ်မှုရှိနေတာဒီမတည်မငြိမ်မှုဖြစ်အောင်အကြမ်းဖက်မှုကိုဆောင်ရွက်နေတဲ့စစ်အာဏာရှင်စနစ်စစ်ကောင်စီကြောင့်ဖြစ်နေတယ်။ဒါကြောင့်ကျွန်တော်တို့ကစစ်ကောင်စီစစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ဖို့အတွက်စူးစမ်းနေတယ်။ရန်တို့နိုင်ငံမှာစနစ်ပြောင်းပြီးတော့မြန်မာနိုင်ငံမှာတည်ငြိမ်ငြိမ်းချမ်းတာယာဝတ်ပြောတဲ့
Federal Democracy ပြည်ထောင်စုအသက်ကြီးတိဆောက်ဖို့ကြိုးစားနေတယ်။အဲ့လိုမျိုးစစ်အာဏာရှင်စနစ်အမြင့်ပြုတ်ပြီးအခါမှာမြန်မာနိုင်ငံတည်ငြိမ်တရားဝတ်ပြောတာနဲ့အမျှဒေသနိုင်ငံတွေကိုလည်းကျွန်တော်တို့ရဲ့တရားဝတ်ပြောမှုတည်ငြိမ်မှုအထောက်အကူပြုပြီးတော့ဒေသတွင်းမှာလုံခြုံရေးစီးပွားရေးတိုးတက်မှုဖွံ့ဖြိုးတိုးတက်မှုတွေအတွက်အထောက်အကူပြုမယ်ဆိုတာလည်းပြောကြားချင်ပါတယ်။အဲနောက်ဆုံးအနေနဲ့ဆရာအရင်ကြီးအစိုးရဘက်ကတာဝန်ရှိသူတို့အနေနဲ့ပြည်သူတွေတည်တည်တည်ထိုက်တာလေးတွေကိုဖြည့်ဆွက်ပြောကြားပေးပါအောင်ခင်ဗျာ။ကျွန်တော်ကတော့အရှိမပြောသလိုပေါ့နော်ကျွန်တော်တို့ရဲ့ဒေါ်လာကြီးငွေဦးဒေါ်လာကြီးပြည်သူဒေါ်လာကြီးရောဘယ်ပြည်ပဩဇာခံမှမပါမိမိတို့ရဲ့တိုင်းသားပြည်သူလူတစ်ရက်လုံးကမှန်ကန်တဲ့ဘက်ကယက်တည်ပြီးတော့အာဏာသိမ်းဖို့ကြိုးစားတဲ့စစ်ကောင်စီကိုဆန့်ကျင်တယ်မြန်မာနိုင်ငံမှာမတရားမှုတွေပေါ်ဆောင်နေတဲ့မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေဆောင်ရွက်နေတဲ့ဖြစ်စေတဲ့စစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ဖို့အတွက်ကျွန်တော်တို့အားလုံးကဗတုဩဇာမခံပြည်သူတွေတစ်ရက်လုံးတိုင်းပြည်သူတိုင်းရင်းသားပြည်သူထုတ်တရက်လုံးဝနေပြီးတော့ကျွန်တော်တို့ဟန်ချက်ညီနဲ့တိုက်ပွဲဝင်နေကြတာဖြစ်ပါတယ်။အဲလိုတိုက်ပွဲဝင်လို့ပြည်တွင်းပြည်ပမြန်မာနိုင်ငံသားတွေမြန်မာပြည်ပွားတွေရဲ့ညီညီညွတ်ညွတ်နဲ့ဟန်ချက်ညီညီနဲ့ကိုပါနိုင်တဲ့ကဏ္ဍကနေကိုပါဝင်ဆောင်ရွက်တဲ့အတွက်ကြောင့်အခုမှကျွန်တော်ရဲ့တော်လှန်ရေးအောင်ပွဲရဲ့အသီးပွင့်လေးတွေကိုဖူးလာတာလေးတွေစတင်မြင်လာနေပြီ။အဲဒီတော်လှန်ရေးအောင်မြင်မှုရဖို့အတွက်ကိုကျွန်တော်တို့စတဲ့တပူပုံမကြိုးစားပြီးတော့အတူတကွဟန်ချက်ညီညီနဲ့လုပ်ကင်ခြင်းအဖြစ်မွေးတဲ့ကာလမှာကျွန်တော်ရဲ့တော်လှန်ရေးရဲ့ဗန်းနိုင်ဖြစ်တဲ့စစ်အာဏာရှင်စနစ်ကိုအမြင့်ဖြုတ်ချိန်မိုးနိုင်တော့မှာဖြစ်ပါတယ်။ဒါကြောင့်ပြည်သူတွေတရက်လုံးပြည်တွင်းပြည်ပမြန်မာတိုင်းသားပြည်သူတို့တရက်လုံးကနေပြီးတော့အခုတော်လှန်ရေးအရှိန်ကိုမြင့်တင်တဲ့အချိန်မှာပုံမအားဆိုင်ပြီးတော့အားလုံးသူဝိုင်းဝန်းပူးပေါင်းဆောင်ရွက်ကြတိုက်ပွဲဝင်ကြဖို့တိုက်တွန်းနှိုးဆော်ချင်ပါတယ်။မကြသေးခင်ကညီအောင်သုံးပေါ်ကလည်းဒီပြည်သူတို့တရက်လုံးကိုတောင်းဆိုထားပြောထားတာတွေရှိပါတယ်ဒီတော်လန်ရေးကိုအရှိန်ဟုန်နဲ့မြစ်တင်ဖို့အတွက်ပြည်သူတို့တရက်လုံးကနေပြီးတော့အားလုံးပူးပေါင်းဆောင်ရွက်ကြဖို့တက်နိုင်တဲ့ဘက်ကအားလုံးပူးပေါင်းဆောင်ရွက်ကြဖို့စစ်ကောင်စီနဲ့ပါဝင်ပတ်သက်တာတွေအကုန်လုံးဖျက်တော့ပြီးတော့တရားမျှတတဲ့ကျွန်တော်တို့ရဲ့ຫນွေဦးတော်လန်ရေးပြည်သူတော်လန်ရေးမှာထိုင်ချက်ညီညီနဲ့ပူးပေါင်းဆောင်ရွက်ကြပါလို့တိုက်တွန်းပြောကြားခြင်းပါတယ်ကျေးဇူးပါ